အားလုံးကိုပဲမင်္ဂလာပါကိုကချစ်ခင်လေးစားတော်သူတွေလူကောင်းတွေတိတ်ဆုံးခြင်းကြောင့်ဝမ်းနဲ့နေကြတော်သူများအချိန်နဲ့မြုံမြုံကြောင့်စိတ်ပြန့်အားနေတော်သူများအားလုံးဖခင်ရဲ့ကြီးစုနဲ့မိမေရမာရီရဲ့ကုညီဆောင်မှုကိုခံစားရရှိနိုင်ကြစေဖို့အတွက်ဤဝဲပြီးတော့ဒီအဆမ်ရှင်ကြောင့်ကိုဝေမျှလိုပါတယ်လူတွေအသက်ရှင်ချိန်မှာဘယ်လောက်ပဲကျန်းမာတန်ဆွမ်းလာပါနေပေမယ့်တိတ်ဆုံးပြီးတဲ့နောက်
သိဆုံးပြီးတဲ့နောက်မှာမပြတ်စည်းပဲဝိညာဉ်နဲ့သူကောင်းကင်ထဲသို့ပင်ဆောင်ခြင်းခံရပါတယ်ဆိုတဲ့ယုံကြည်ချက်ပေါ်မှာအခြေခံထားတဲ့ပွဲကူနစ်စင်ဩဂုတ်လ15ရက်မှာကက်သလစ်သင်းတော်ကကျင်းပလာခဲ့တာနှစ်ပေါင်း1500ကျော်ပြီဖြစ်ပါတယ်ဒီပွဲတော်နဲ့ပတ်သက်ပြီးတော့ချက်သုံးချက်ကိုဝင်ရလိုပါတယ်နံပါတ်1အနေနဲ့ကောင်းကင်ဘုံသို့ပင်ဆောင်ခြင်းခံရတဲ့အကြောင်းကိုရှေးဥခရိယံတွင်မှတစ်ဆင့်လက်ဆင့်ကမ်းလာခဲ့ကြပြီးတော့1959မှာပုပ်ဖိုင်ယာ12ကနေပြီးလူများနဲ့ပညာရှင်တို့ရဲ့ယုံကြည်ခြင်းကြောင့်လို့စာချုပ်သောမူနီဖီစန်တစ်ဆမုစ်ဒေယုစ်ကိုထုတ်ပြန်ပြီးယုံကြည်ရာချက်တစ်ချက်အနေနဲ့ကြေညာပြီးခဲ့ပါတယ်။နံပါတ်2အနေနဲ့စာချုပ်သောအရမေရော်မာရီယာရဲ့ခန္ဓာနဲ့ဝိညာဉ်တည်မပြတ်စည်းတဲ့ကောင်းကင်နိုင်ငံတော်ထဲသို့ပင်ဆောင်ခြင်းခံခဲ့ရတယ်။1854ခုနှစ်မှာထုတ်ပြန်ခဲ့တဲ့စာချုပ်သောဖြစ်တဲ့မေရော်မာရီယာသည်သူမမိခင်ရဲ့ဝန်ထမ်းမှာအပြစ်မဲ့တရေတီးခြင်းအကြောင်းနဲ့ဆက်စပ်ပြီးတော့ဒီခုလိုထုတ်ပြန်ထားပါတယ်အပြစ်ကင်းမဲ့တဲ့ဖခင်သားတော်ယေရှုကိုမွေးဖွားခဲ့တဲ့သူမရဲ့ကိုယ်ခန္ဓာသည်ပျက်စီးခြင်းတော့မရောက်ပဲကောင်းကင်ထဲကိုဝိညာဉ်နဲ့ပေါင်းစပ်ပြီးဝင်ရောက်ခဲ့တယ်လို့ဆိုထားပါတယ်နံပါတ်3ယုံကြည်သူတွေအနေနဲ့သူတို့ရဲ့ခန္ဓာကိုယ်သည်အပြစ်ကြောင့်တည်ခြင်းမှာပျက်စီးသွားပြီးမယ်ခရစ်တော်ရဲ့ကယ်တင်ခြင်းကြောင့်မလို့နောက်ဆုံးသောနေ့မှာရှင်မြန်ထမြောက်မယ်ဝိညာဉ်နဲ့ပေါင်းစပ်ထားတဲ့ခန္ဓာဖြင့်သူတို့ရဲ့မိခင်မာရိယာလိုပဲကောင်းကင်နိုင်ငံတော်ထဲသို့ဝင်ရောက်ကြမယ်လို့ယုံကြည်ကြပါတယ်အလုံးပေါ်ပြရဲ့ကောင်းကြီးတော့တက်ရောက်ပါစေ။